မင်္ဂလာပါရှင်။သတင်းနဲ့မီဒီယာကွန်ရက်နဝမီဒီယာ group ရဲ့ podcast အစီအစဉ်ကနေကြိုဆိုပါရစေ။ဒီအစီအစဉ်ကတော့တိုင်းဒေသဒေတာတွေထဲကဖြစ်ပျက်တွေနဲ့ဆက်စပ်တဲ့သတင်းတွေကိုစူးစီးတင်ဆက်ပေးနေတာဖြစ်ပါရစေ။နဝမီဒီယာ group ရဲ့ podcast ဆိုလင်ချက်တူတရဲနာစင်နေတယ်လို့ကြောင်းလုံးလုံးချပြီးအဆင်ပြေတဲ့အချိန်မှမှနားထောင်ရင်လည်းရပါရစေ။ကျွန်မကနူနူပါ။ဒီနေ့မှတင်ဆက်ပေးမယ့်သတင်းတွေကတော့မော်လမြိုင်မြို့မှာရဲကြီးရာကနေကလေးငယ်၃ယောက်ရဲနစ်တေဆုံးသွားပါတယ်။ကရင်ပြည်နယ်ကျိုင်းစိတ်ကြီးမြို့နယ်မှာစစ်တပ်ကဖမ်းဆီးခေါ်ဆောင်သွားတဲ့ပြည်သူ၁၉ယောက်ဟာဒီနေ့ချိန်ထိပြန်မလွတ်လာသေးပါဘူး။လာရှုမြို့ကဇွဲချက်ရှိဆိုင်ပုံပေါ်ကွေးမှုဖြစ်ပွားပြီးတဲ့နောက်ဒေသခံ၁၀ယောက်နဲ့အထက်ကိုစစ်ကောင်စီကဖမ်းဆီးချပါတယ်။အယောတီကျိုင်းပတိမြို့မှာတော့အစာအသောက်ကုန်စည်နဲ့တန်းကားတွေကိုရောင်းချရမှာဖက်နဲ့ထုတ်ပြီးရောင်းရမယ်လို့စစ်ကောင်စီကထုတ်ပြန်ထားပေမဲ့မရောင်းတဲ့တူတွေဖမ်းဆီးခံရပြီးတန်ငွေဆောင်နေရပါတယ်။တည်င်းပေဖို့ချက်တွေချင်းမှာတော့မြမအရေးနဲ့ပတ်သက်ပြီးနိုင်ငံတကာအပါအဝင်အိမ်နီးချင်းနိုင်ငံတွေကိုလက်ရှိတော်လှန်ရေးကိုဦးဆောင်နေတဲ့အမျိုးသားညီညွတ်ရေးအစိုးရ NUG အနေနဲ့ဘလူးချင်းကလှုပ်ဆောင်တင်တယ်လေစတဲ့တုံးသက်ချက်တွေကိုတည်င်းပေဖို့ချက်ချင်းမှာကြားကြရမှာပါ။အခုတော့တည်င်းတွေကိုကျွန်မနဲ့အတူကိုစိုးပွေးရတင်ဆက်ပေးတော့မှာပါရှင်။လူတယောက်တည်ဆုံးပြီး15ယောက်ဒဏ်ရာရှိခဲ့တဲ့ရှမ်းပြည်နယ်မြောက်ပိုင်းလာရှိုမြို့မှဇေကြီးထက်ကဇွဲတဲ့ရွှေဆိုင်မှာဘုံပေါက်ကွဲမှုဖြစ်ပွားပြီးနောက်ဒေသခံ10ယောက်ထဲမှနေဖမ်းဆီးခံထားရပါတယ်။ပေါက်ကွဲမှုဖြစ်ဖြစ်ချင်းမှာအမျိုးသား2ယောက်အရင်ဆုံးဖမ်းဆီးခံရပြီးနောက်ထပ်ထပ်မံဖမ်းဆီးခံရသူတွေကတော့လာရှိုမြို့ကလူငယ်တွေနဲ့ CDM ဝန်ထမ်းတွေဖြစ်တယ်လို့ဒေသခံတွေကပြောပါတယ်။ဖန်စီခံထားတဲ့သူတွေထဲမှာရက်ွက်ကိုမှနေထိုင်တဲ့ CDM ပညာရေးဝန်ထမ်းဒေါ်နန်းအေးရွှေဒေါ်နန်းမြဆိုင်နဲ့ယထာယုံက CDM ဦးကိုကိန်းတို့အပြင်ရက်ွက်ကိုဘူဒဇင်းအနီးမှာရှိနေတဲ့ရက်ွက်ထက်ကလူငယ်9ယောက်ကိုလည်းဖန်စီသွားတယ်လို့မြို့ခံတွေကပြောပါတယ်။ပြီးခဲ့တဲ့ဇူလိုင်လ15ရက်နေ့ကဇွဲထက်ရွှေဆိုင်မှာဘုံပေါက်ကွဲမှုဖြစ်ပွားပြီးနောက်စစ်ကောင်စီတပ်ကလာရှိုမြို့မှာစစ်ဆေးမှုတွေကိုပုံမလှုပ်ဆောင်လာတယ်လို့ဒေသခံတွေကဆိုပါတယ်။မွန်ပြည်နယ်မော်လမြိုင်မြို့မှာမိုးအဆက်မပြတ်ရွာကျွန်းပြည်ရေကြီးရာကနေကလေးငယ်၃ယောက်ရေနစ်တေဆုံးခဲ့တယ်လို့မြို့ခံတွေနဲ့အရက်ပက်အဖွဲ့အစည်းတွေကပြောပါရယ်မော်လမြိုင်မြို့တိရိမင်္ဂလာရက်ကွဲကအသက်၃နှစ်အရွယ်ကလေးငယ၂ယောက်နဲ့တိရိမြန်ရက်ကွဲကအသက်၁နှစ်ခွဲအရွယ်ကလေးငယ၁ယောက်ရေနစ်တေဆုံးခဲ့တယ်လို့မြို့ခံတွေကဆိုပါရယ်အသက်၃နှစ်အရွယ်ကလေးငယ၂ယောက်ကတော့ဘောလုံးရေထဲကျတဲ့အတွက်လက်ဆီရာကနေရေနစ်တေဆုံးခဲ့တာဖြစ်တယ်လို့အဖိုးဖွားနေတဲ့အသက်၁နှစ်ခွဲအရွယ်ကလေးငယ်ကတော့အင်ပေါ်ကနေအိမ်အောင်ဆင်းသွားတဲ့အချိန်မှာရေနစ်တေဆုံးခဲ့တယ်လို့ရေဘေးကူညီကိစ္စရေးလှုပ်ဆောင်နေသူတွေကပြောပါတယ်ကျွန်းလိုင်လ၁၉ရက်နေ့ကမော်လမြိုင်မြို့မှာရေကြီးလာတဲ့အတွက်ပြည်သူတွေဟာညစ်ဆက်ရဖုန်ကြီးကျောင်းတွေမှာပြောင်းရွှေ့နေတဲ့ခေတ်ကြပေမဲ့လေလက်ရှိမှာတော့ရေပြန်ကျသွားပြီဖြစ်တဲ့အတွက်သူတို့ရဲ့အိမ်ကိုပြန်သွတ်ကြပြီလို့ရေဘေးကူညီကိစ္စရေးလှုပ်နေသူတွေကပြောပါတယ်ကရင်ပြည်နယ်ကြိုင်းစိတ်ကြီးမြို့နယ်ကလေတကွန်တိုင်းဒေသအတွင်းမှာဖြစ်ပွားခဲ့တဲ့တိုက်ပွဲအတွင်းလူသားတိုင်းအဖြစ်ဖမ်းဆီးခေါ်ဆောင်ခံလိုက်ရတဲ့ဒေသခံ၁၉ယောက်ဟာဒီနေ့အချိန်ထိပြန်မလွတ်လာသေးဘူးလို့ဒေသခံတွေကပြောပါရယ်ကလေတကွန်တိုင်းဒေသအတွင်းမှာဖြစ်ပွားခဲ့တဲ့တိုက်ပွဲမှာအရက်သား၂ယောက်သေဆုံးပြီးဒေသခံ၁၉ယောက်ကိုစစ်ကောင်စီတပ်ကလူသားတိုင်းအဖြစ်ဖမ်းဆီးခေါ်ဆောင်သွားခဲ့တယ်လို့ဒေသခံတွေကဆိုပါရယ်ကလေတကူနိုင်ဒေသအတွင်းကိုစစ်ကြောင်းထိုးဝင်ရောက်လာတဲ့စစ်ကောင်စီတပ်နဲ့ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNL တပ်ရင်း16နဲ့ငကနီစစ်ကြောင်းပူးပေါင်းတပ်ဖွဲ့တို့ဟာဇူလိုင်လ14ရက်နေ့ကတနေကုန်တိုက်ပွဲဖြစ်ပွားခဲ့ပါတယ်။အဲ့ဒီနေ့ကစပြီးဒီနေ့အချိန်ထိပြစ်ခတ်မှုတွေတင်းမာမှုတွေဖြစ်ပွားနေတယ်လို့ဒေသခံတွေကပြောပါတယ်။ဇူလိုင်လ14ရက်နေ့ကတိုက်ပွဲဖြစ်နေတဲ့အချိန်မှာခီးသည်တင်ကားတစ်စီးဝင်ရောက်လာပြီးအဲ့ဒီခီးသည်တင်ကားကိုစစ်ကောင်စီတပ်ကကြည်ကွယ်ရရှိဖို့ကားကိုရက်ခိုင်းပြီးပြစ်ခတ်မှုတွေပြုလုပ်ခဲ့တယ်လို့ငကနီစစ်ကြောင်းကထုတ်ပြန်ထားပါတယ်စစ်ကောင်စီတပ်ကခီးသည်တင်ကားကိုပြစ်ခတ်ခဲ့တဲ့အတွက်ကားပေါ်မှာစီနင်းလိုက်ပါလာတဲ့ခီးသည်အရက်သား၂ယောက်တည်ဆုံခဲ့ပြီးကြံခီးသည်၁၈ယောက်ကတော့ဒဏ်ရာကိုစီရရှိခဲ့ကြသလိုစစ်ကောင်စီတပ်ရဲ့လူသားတိုင်းအဖြစ်ဖမ်းဆီးခေါ်ဆောင်သွားတာကိုခံခဲ့ရတယ်လို့ရေးသားဖော်ပြထားပါတယ်ဇူလိုင်လ၁၄ရက်နေ့အဲ့ဒီနေ့ည၉နာရီအချိန်ခန့်မှာအရက်သား၂ယောက်ဟာမိုးရွာနေတာကိုခွင်ကောင်းယူပြီးစစ်ကောင်စီတပ်ရဲ့လက်ကနေထွက်ပြေးလွတ်မြောက်လာခဲ့တယ်လို့ငကနီစစ်ကြောင်းရဲ့ထုတ်ပြန်ချက်ထဲမှာထည့်သွင်းထားပါတယ်။လက်ရှိမှာစစ်ကောင်စီတပ်ကခီးသည်တင်ကားပေါ်ကခီးသည်၁၅ယောက်အပြင်ဇူလိုင်လ၁၅ရက်နေ့ကခြံလုံနေတဲ့ပလေးရွာသား၄ယောက်ကိုလည်းဖမ်းဆီးသွားတဲ့အတွက်လက်ရှိမှာစစ်ကောင်စီတပ်က
အယက်သား19ယောက်ကိုဖမ်းဆီးထားဆဲဖြစ်တယ်လို့နဂနီစစ်ကြောင်းကဆိုပါတယ်။ပတိမြို့မှာအစားအသောက်ကုန်စည်နှင့်တန်ငါတွေကိုဖက်နယ်ထုတ်ပြီးရောင်းဖို့အတွက်တက်ဆိုင်ရာကညွှန်ကြားချပေမဲ့ကျွတ်ကျွတ်အိတ်တွေနဲ့ထုတ်ပို့ရောင်းချတဲ့အတွက်ဈေးတွေတွေကိုစီပင်ဝင်ချမ်းတွေကဖမ်းဆီးပြီးတံငွေဆောင်ခိုင်းနေတယ်လို့ပတိမြို့ကဈေးတွေတွေကပြောပါတယ်။အယောက်ကြီးချင်းပတိမျိုးမှာတင်းကနွေနှင်းတဲ့ဘသူဟုနှင်းနေရက်ကိုအစားအကြောက်ကုန်စင်းနဲ့တားငါးတွေကိုဖက်နဲ့ထုတ်ပူရောင်းချဖို့ညွှန်ကြားချပြီးကျွလိုင်လဆန်းကနဲ့လိုက်နာမှုမရှိတဲ့ဈေးတွေတွေကိုဖမ်းဆီးပြီးတံငွေတထောင်ကျပ်ပေးဆောင်စေတယ်လို့တံငွေပေးဆောင်ခေးရတဲ့ကုန်တယ်တချို့ကပြောပါတယ်။စီပင်ဝန်ချမ်းတွေဟာဈေးအဝင်ပေါက်တွေမှာအရွက်ဝတ်တွေနဲ့စောင့်နေပြီးကြွကြွဆွဲလာသူတွေကိုဖမ်းဆီးကာရောင်းချလိုက်တဲ့ဈေးဆိုင်တွေကိုလိုက်ပြခိုင်းပြီးတံငွေပေးဆောင်စေတယ်လို့ဈေးတွေတချို့ကဆိုပါတယ်။တဘက်ကိုတင်းငွေနဲ့ပုတ်တူဟုနရက်တာဖက်နဲ့ထုတ်ပူရောင်းချဖို့စစ်ကောင်စီကညွန်ကြားချရာဟာပလတ်စတစ်အသုံးပြုမှုညော့နေစေဖို့နဲ့တဘာဝပေါင်းခြင်းပျက်စီးမှုကိုထိန်းသိမ်းလိုတဲ့စစ်အရင်ခံနဲ့လှုံ့ဆော်တာမျိုးမဟုတ်ပေရတရားခြေတဲ့သဘောမျိုးဖြစ်နိုင်တယ်လို့ဈေးတွေတချို့ကပြောပါတယ်။ဖက်နဲ့ရောင်းဖို့တမချားရရက်မှာဈေးတစည်းကအနေဆုံးဈေးတွေ9ယောက်ကိုဖန်စီပေးဖို့ညွန်ကြားချရတယ်လို့စီပင်တရားရဲ့အဖွဲ့နဲ့ညစ်ဆက်သူတယောက်ကဆိုပါတယ်။ပတိမျိုးမှာရှိပီတာဈေးကြီးနဲ့မြို့မဈေးကြီးတို့အပြင်စီပင်တရာအဖက်ကနေခွင့်ပြုထားတဲ့ရက်ွက်တူချင်းမှာဖွင့်လီရောင်းချနေတဲ့ဈေးပေါင်း80ရှိပါတယ်အခုဆက်ပြီးတည်င်းပေးဖို့ချက်ကိုနားဆင်ကြရမှာပါမြန်မာရေးနဲ့ပတ်သက်ပြီးနိုင်ငံတကာအပါအဝင်အိန္ဒိယနိုင်ငံတွေကိုလက်ရှိတော်လှန်ရေးကိုဦးဆောင်နေတဲ့အမျိုးသားညီညွတ်ရေးအစိုးရ NUG အနေနဲ့ဘလို့ချင်းကလှုပ်ဆောင်တင်တယ်လေတုံးသက်ချက်တွေကိုဆိုပြီးတင်ဆက်ပေးချပါတယ်။အမျိုးသားညီညွတ်ရေးအစိုးရ NUG ကိုတရားဝင်အစိုးရအဖြစ်အတိမဲ့ပြု၍နိုင်ငံတကာအပါအဝင်အိန္ဒိယနိုင်ငံတွေနဲ့ဆွေးနွေးမှုတွေတွေ့ဆုံမှုတွေကိုအလင်းတင်တယ်လို့လှုပ်ဆောင်နေကြပါတယ်။နိုင်ငံတကာအပြင်အိန္ဒိယနိုင်ငံတွေနဲ့အာဆီယံနိုင်ငံတွေကတော့NUG အစိုးရနဲ့တွေ့ဆုံမှုတွေရှိပေမဲ့နိုင်ငံတကာစံချိန်စံနှုန်းတွေအရစစ်ကောင်စီနဲ့ဆက်ဆံမှုကအဓိကဖြစ်နေတယ်လို့မြန်မာနိုင်ငံရေးလေ့လာသူဒေါက်တာလကျော်စောကသုံးသပ်ပြောဆိုပါတယ်။ဟိုကျမကြည့်တာလေတရုတ်ကသူကဘယ်နိုင်ငံကိုပဲဆက်ဆံဆက်ဆံသူကဘယ်ပေါင်းဆောင်ကဆက်ဆံတယ်။ဟိုတက်သမျှအစိုးရကိုယ့်အစိုးရရဲ့ပေါ့အဓိကကတော့သူကလက်တွေ့အုပ်ချုပ်နေတဲ့အစိုးရကိုတော့အဓိကထားဆက်ဆံတာပေါ့နော်။တို့တော့တခြားအဖွဲ့အစည်းတွေအားလုံးကိုလည်းဖြန့်ဆက်ဆက်နေတော့ကျမတို့ကလည်းကျမတို့ကိုယ်တိုင်းပြည်အကျိုးစီးပွားပေါ်ကရပ်တည်ပြီးတော့ပေါ့နော်ကိုယ်တော်လှန်ရေးနဲ့ကိုယ်အတိုင်းပြည်အကျိုးစီးပွားပေါ်ရပ်တည်ပြီးတော့ဆက်ဆံမှုလုပ်ပါတယ်သူ NUG လည်းဆက်ဆံမှုရပါတယ်ပြောနေတာကြီးကြားနေရတယ်ဒီကွက်တို့ကလည်းဆက်ဆံအဲ့တော့သူဘက်ဆုံဆက်ဆံပါပဲအဲဟိုတိုင်းရင်းသားဒေသတွေနဲ့လည်းဆက်ဆံပါပဲပမာပြည်ကပါတီတီတီလည်းဆက်သို့တော့သူ့ရဲ့အဓိကကစစ်ကောင်စီပါပဲသူကလက်တွေ့အုပ်ချုပ်နေတဲ့အဲဆိုတော့အဓိကထားပြီးဆက်ဆံမှာပါပဲတရုတ်အပြင်တခြားအိန္ဒိယနိုင်ငံတွေအပါအဝင်အာဆီယံနိုင်ငံတွေနဲ့ NUG NUCC CRPH တို့ဟာပုံမှန်နီးကပ်တဲ့ယင်းနီမှုယုံကြည်မှုရှိတဲ့အခြေအနေမျိုးကိုရအောင်တိစောက်ထားတဲ့လို့တိုင်းသားနိုင်ငံရေးလေ့လာသူနိုင်ပညာမုံကပြောပါတယ်ကျွန်တော်တို့ကတော်လိုင်းရေးအဖွဲ့အစည်းပေါ်တော်လိုင်းရေးအစုဖြစ်တဲ့ပါဆိုတော့ကျွန်တော်တို့ကကျွန်တော်တို့မိတ်ဆွေလိုအပ်လို့တရုတ်နဲ့ပတ်သက်တဲ့ခါကျတော့တရုတ်ကဟိုကျွန်တော်တို့နိုင်ငံရဲ့အင်ညာချင်းနိုင်ငံဖြစ်တာဒါတစ်ချက်ပေါ့ကျွန်တော်ဒီနေ့သားပုံမှာကျတော့သူဖြစ်ဒီတရုတ်ရဲ့ဒီတရုတ်ကဒီသက္ကသနဲ့ဟိုမိဆက်တဲ့အင်ဖာမျိုးစစ်ကောင်စီမိဆက်တဲ့အင်ဖာမျိုးလို့ဟိုကျွန်တော်ပြောကြပါတယ်ဒါကဒီဟိုမှန်ကောင်းမှန်ပါတယ်မတူအကျိုးစီးပွားမှာရှိတယ်မလို့သူဖြစ်ရဲ့ဒီနိုင်ငံကမှာကျတော့နေမီဒီကိုဘယ်သူကထိန်းသိမ်းနိုင်လဲဆိုတော့ဒီလူတို့မှာပလောက်လက်ရှိနေမိတ်ရှိတယ်ဆိုတဲ့အချက်ရောနောက်တော့ဟိုနိုင်ငံကမှာရှိတဲ့ဗလက် international law လိုက်နာဘယ်လောက်ကြီးလိုက်နာဆိုတဲ့အချက်ဒီအပေါ်မှာခြေခံပြီးတော့အဲ့ဒီအစိုးရပုံမှာဆက်ဆံကြတဲ့အခါကျတော့အခုဒီကျောက်အပါဝင်မို့ဒီနိုင်ငံကအများစုကဒီစစ်တပ်ကနိုင်ငံကိုထိန်းထားနိုင်တယ်ဆိုတဲ့အယူဆမှာသူအခြေခံပြီးစဉ်းစားကြတာနားလည်ပြီးအဲ့လိုပုံစံဖြစ်တဲ့အခါကျတော့ကျုပ်ကလည်းဒီပုံမှာစဉ်းစားတယ်လို့ကျွန်တော်နားလည်တယ်ပေါ့ဒါတစ်ချက်ပေါ့နိုင်ငံတကာကကြည့်တဲ့အချက်တွေကိုသိပြီးဆိုရင်ဒီအချက်တွေအပေါ်မှာတော်လည်ရင်အားစုတွေ NUG အစိုးရတခြားစစ်ကောင်စီကိုတိုက်နေကြတဲ့လက်နက်ကင်အဖွဲ့တွေအနေနဲ့လက်ရှိမြေပြင်ကအနေအထားတွေကိုနိုင်ငံတကာကိုသိအောင်လှုပ်ဆောင်ပြီးချင်းကန့်တင့်တယ်လို့နိုင်ပညာမုံကဆက်ပြောပါတယ်ဒါကြောင့်တခြားတာတစ်ခုကတော့NUG အပါအဝင်တော်လှန်ရေးအင်အားစုတွေအားလုံးကလူထုစိတ်ပြတ်အောင်မလုပ်သင့်သလိုအစိုးရအဖွဲ့ရဲ့စွမ်းဆောင်ရည်တွေကိုလည်းပ
ပြည်သူကကိုးစားလအောင်တင်ပြဖို့တာဝန်ရှိတဲ့အပြင်လက်ရှိအရှိပဂတိနဲ့မကင်းကွာတဲ့ပြည်သူမျော်လင့်ချက်ကိုဖြစ်ထွန်းစေဖို့လိုအပ်တယ်လို့ဇူလိုင်လ၄ရက်နေ့ကလုပ်တဲ့ NUG ရဲ့22ချိန်မြောက်အစည်းအဝေးမှာယာယီသမ္မတကတိုက်တွန်းပြောဆိုထားပါတယ်ဒီနေ့တင်းစစ်စင်ကိုဒီမှာပြရနာမှာဖြစ်ပါရရှင်။တရင်သားဒေတာတွေထဲကအဖြစ်ပြက်တွေနဲ့ဆက်ဆက်တဲ့တင်းတွေကိုတင်းနဲ့မီဒီယာကွန်ရက်ဝမ်ကြော်သားတွေကတင်ဆက်ပေးခဲ့တာဖြစ်ပါရယ်။တင်းနဲ့မီဒီယာကွန်ရက်တင်းဌာနရဲ့ပေါ့ကတ်စတိုလင်ချက်တူအားဆင်နေကြတဲ့မြို့ပပြည်သူအားလုံးရှင်လန်းချမ်းမြေ့ကြပါစေရှင်။